phone name CapCut app do shibu lo ba de phi de yin android phone mya twet swin lo google play store nai iphone ipad mya twet swin apple store a ni bi lo down nya ma phit ba de phone name CapCut ko nait bi lo wan lai ya ma aro a khu lo pwan la bi so lo shin new project ko thap bi lo nait bi wan ya ba me aro new project the ko yak wa so lo library de ya ni bi lo myo album de ga video de khu ko ywe bi lo add nait bi lo timeline တွေကိုပို့ပေးရမှာဖြစ်ပါတယ်အဲ့တော့ timeline တွေကိုခုနရွေးထားတဲ့ဗီဒီယိုရောက်ရှိပါပါပြီဒီမှာတော့ဗီဒီယိုကိုတနေရာမှာတစ်ဖြတ်ဖြတ်ပေးရမှာဖြစ်ပါတယ်အဲ့လိုဖြတ်ဖို့အတွက်ကိုကျွန်တော်တို့နေရာတနေရာသတ်မှတ်ပေးရပါမယ်အဲ့ဒီအတွက်ကိုကျွန်တော်တို့ဒီမှာ indicator လေးနဲ့ချိန်ပြီးတော့မိမိတို့ဖြတ်လိုတဲ့နေရာကိုချိန်ပါမယ်ဥပမာဖြင့်ဒီဘက်ရုပ်မှာပါတဲ့ဒီဘက်လက်ကအင်ဂျီကိုတစ်ဖက်လက်ကိုပြစ်ပြီးထည့်တဲ့နေရာလေးမှာကျွန်တော်တစ်ဖြတ်မှတ်သားပြီးတော့ဖြတ်တော့ကိုစီစဉ်ပါမယ်အဲ့တော့အဲ့ဒီအတွက်ကိုကျွန်တော်တို့ပြန်ပြီးတော့တစ်ခါပြန်ပြပါမယ်ဟောတစ်ဖက်လက်ထဲကိုရောက်သွားပြီဆိုရင်ဒီနေရာကိုရပ်လိုက်ပါမယ်ရပ်ပြီးရင်အောက်က edit ထဲကနေပြီးတော့ split ကိုနှိပ်ပြီးတော့ဒီ video ကိုနှစ်ပိုင်းဖြတ်လိုက်ပါမယ်ဖြတ်ထားတဲ့ထိတ်ဆမှာပဲ indicator မြင်းတံကိုထောက်ထားပြီးတော့အောက်မှာ option တွေက freeze ဆိုတဲ့ဟာကိုရှာပြီးတော့ကျွန်တော်တို့နှိပ်ပေးရအောက်က freeze ကိုနှိပ်လိုက်တာနဲ့အပေါ်မှာကျွန်တော်ဒီပထမရုပ်အငိမ်ဗီဒီယိုကလစ်တစ်ခုအလိုလျောက်ရရှိလာပါလိမ့်မယ်အဲ့ဒီဗီဒီယိုကို select လုပ်ပြီးလိုက်တာနဲ့အောက်မှာ style ဆိုပြီးပေါ်လာလိမ့်မယ်အဲ့ style ကိုနှိပ်လိုက်ပါ style အုပ်စုတွေက particle disappear ဆိုတဲ့ number 1အကွက်လေးကိုနှိပ်ပေးရပါမယ်အဲ့ဒါဆိုရင်တော့ generating လုပ်ပြီးတော့ဒီ style ကိုဒီမှာဖြည့်သွင်းပေးပါလိမ့်မယ်အဲ့ဒီ style ကိုရွေးထည့်ပြီးသွားပြီဆိုလို့ရှင်တော့ကျွန်တော်တို့အဲ့ style ရဲ့ဗီဒီယိုကလစ်ရဲ့နောက်အကွက်ကိုကျွန်တော် select လုပ်ရပါမယ် select လုပ်ပြီးအဲ့ဒီ text ဆာကိုကျွန်တော် indicator လေးနဲ့ထောက်ပြီးတော့ရင်ချိန်ကြီးပေးရပါမယ်အဲ့တော့ text ဆာလေးကိုချိန်ပြီးတော့ရင်ကျွန်တော်အောက်ကဘားသားမှာ option တွေကတစ်ခါထပ်ပြီးတော့ freeze ကိုကျွန်တော်ရှာဖွေရပါမယ်အဲ့တော့အောက်ကကျွန်တော် indicator ချိန်ပြီးရင် freeze ကိုရှာပြီးတော့နှိပ်ပေးလိုက်ပါမယ်အဲ့တော့ freeze ကိုနှိပ်ပေးလိုက်တာနဲ့ဒီကားဒီမှာရုပ်အငြိမ်ဒုတိယဗီဒီယိုကလစ်တစ်ခုထပ်မှန်ပြီးတော့ရရှိလာပါတယ်အဲ့တော့အဲ့ဒီရုပ်အငြိမ်ဗီဒီယိုကလစ်လေးကိုကျွန်တော် select လုပ်လိုက်မယ် select လုပ်ရတဲ့နောက်မှာ style ပေါ်မှာအဲ့ style ကိုထပ်နှိပ်ပြီးတော့ကျွန်တော်ဒီမှာဒုတိယဖြစ်တဲ့ particle disappear ဆိုတဲ့ style ကိုရွေးပြီးတော့ရင်နှိပ်ပေးလိုက်ပါမယ်အဲ့ဒါဆိုလို့ရှိရင် generating လုပ်ပြီးတော့ရင်ဒုတိယ clip မှာလည်းပဲဒီ style တစ်ခုထပ်မှန်ပြီးဖြည့်သွင်းပေးပါလိမ့်မယ် particle disappear နှစ်မျိုးထည့်သွင်းပေးထားတဲ့အတွက်ရုပ်လေးတွေကအမှုံမွားဖြစ်ပြီးတော့ပျောက်သွားမယ်ပြီးရင်ပျောက်သွားတဲ့အမှုံမွားတွေပြန်ဆုပြီးတော့ရုပ်ပြန်ထွက်လာပါလိမ့်မယ်စတိုင်ထည့်ထားတဲ့ဗီဒီယိုကလစ်နှစ်ခုကြားထဲမှာရုပ်ပုံလေးတစ်ပုံကျန်နေလို့ထင်နေရပါတယ်ဒါကြောင့်မလို့သေးကြအောင်ကျွန်တော်ဒီကလစ်ကိုဆွဲပြီးတော့ချဲ့ကားကြည့်လိုက်ပါမယ်အဲ့တော့ frame တွေကိုချဲ့ကားကြည့်လိုက်ရင်ကျွန်တော်အပိုင်းစာလေးဒီဇိုင်းအခုလိုတွေ့ရမှာဖြစ်ပါတယ်အဲ့တော့အပိုင်းစာနည်းနည်းကြည့်ပြီးဆိုမှကျွန်တော်လက်နဲ့ထောက်ပြီး select လုပ်လို့ရပါတယ် select လုပ်ရင်ဒီအောက်က delete နှိမ့်နိုင်ရင်အဲ့ဒီအပိုင်းလေးပြတ်သွားပါပြီဒါဆိုရင်အခုကျန်နေတဲ့အပိုင်းစာမရှိတော့ပါဘူးရှင်းရှင်းလင်းလင်းပုံလေးကိုပြောက်တာကနေပေါ်တဲ့ပုံပေါ်ကနေပြောက်တဲ့ပုံကိုမြင်ရမှာဖြစ်ပါတယ်ရုပ်ပုံဟာအမုံမွားတွေဖြစ်ပြီးတော့လွင့်စင်ပြီးတော့ပျောက်ွယ်သွားပါပြီပြီးရင်အမုံမွားတွေပြန်ဆုပြီးတော့အယုတ်ပြန်ပေါ်လာပါပြီဟုတ်ကဲ့ပါပြီးသွားပြီဆိုရင်တော့ကျွန်တော်ဗီဒီယိုကို export လုပ်ဖို့အတွက် 1080p နေရာမှာနှိပ်ပြီးတော့ဝင်လိုက်ပါမယ်အဲ့တော့ဒီမှာကျွန်တော် resolution ကိုဘယ်လောက်ထားကြမှာလဲ920ထားကြလား 1080p ထားကြလားကြည့်ရထားပါပြီးရင် frame rate ကိုလည်းပဲ30ထားပြီးတော့ရင်မြားနေရာနှိပ်ပြီးတော့ export လုပ်လိုက်ပါမယ်ဒါ export လုပ်နေပါပြီ export လုပ်ပြီးတဲ့ down ကိုနှိပ်လိုက်ရင်ဒီ video ဟာမိမိရဲ့ဖုန်းထဲမှာ30p ထားဖြစ်သွားပါလိမ့်မယ်ဟုတ်ကဲ့ပါCapCut နည်းပညာနဲ့အမုံမွားတဲ့ဒစားစီပျောက်စီပြီးတော့ပြန်ပေါ်စီဆိုတော့ editing နည်းပညာလေးကိုပြသပေးခြင်းပဲဖြစ်ပါတယ်အဲ့တော့ဒီ video လေးကိုနှစ်သက်လိုက်မယ်လို့မျှော်လင့်ပါတယ်နှစ်သက်ရင်ဖြင့် like share comment တွေလုပ်ပြီးတော့အားပေးကြပါဦးနောက်တစ်ခါ Kantkaw knowledge sharing channel ကိုလည်းပဲ subscribe မလုပ်ရသေးတဲ့မိတ်ဆွေများအားလည်းပဲမမေ့မလျော့ subscribe လုပ်ပြီးတော့အားပေးကြပါဦးအဲ့တော့နောက်ထပ်လာမယ့် video များမှာထပ်မံဆုံးစည်းကြပါစို့အားလုံးကိုကျေးဇူးတင်ပါတယ် bye bye